PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုသိကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့တွေ့တွေ့ကကျုံပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထင်ယူရအောင်ပါ။ပ
ထမဆုံးတင်ဆက်ပေးမှာကတော့စစ်ဘေးရှောင်မတန်ဆွမ်းသူတွေအတွက်လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကကုညီထောက်ပံ့မှုတွေပြုလုပ်နေတဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့တော်လှန်ရေးကာလအတွင်းမှာမတန်ဆွမ်းသူအရေးအတွက်ချန်လှပ်ထားခြင်းမရှိဘဲနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအရေးပေါ်ကူညီမှုတွေကိုပြုလုပ်ပေးနေတယ်ဆိုပြီးတော့သတင်းထုတ်ပြန်ထားပါတယ်။ဝန်ကြီးဌာနအနေနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းတွေဝန်ကြီးဌာနရဲ့မြေပြင်အဖွဲ့သားတွေကချိတ်ဆက်စီးရင်ကောက်ယူရရှိလာတဲ့စစ်ဘေးရှောင်မတန်ဆွမ်းတွေစားဝတ်နေရေးရည်တည်ဖို့အခက်အခဲရှိနေတဲ့မတန်ဆွမ်းတွေအတွက်ပံ့ပိုးကူညီမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်။ဒါ့အပြင်တော်လှန်ရေးကာလမတန်ဆွမ်းသူတွေရဲ့အခွင့်အရေးတွေဖော်ဆောင်ဖို့ဖွဲ့စည်းထားတဲ့မတန်ဆွမ်းသူတွေခွင့်တူညီမျှညှိနှိုင်းဆောင်ရွက်ရေးကော်မတီနဲ့ပူးပေါင်းပြီးတော့အတက်နိုင်ဆုံးစ조사ပံ့ပိုးပေးနေတယ်ဆိုပြီးတော့လဲလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဒါ့အပြင်အခက်အခဲအကန့်အသတ်များစွာတွေကဆောင်ရွက်နေရတဲ့အတွက်အလုံးလွှမ်းခြုံမိဖို့အရေးအများကြီးလှုံ့ဆော်ရမှာဖြစ်တယ်လို့လည်းဖော်ပြထားတာကိုတွေ့ရပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ဂျာကာလာယာယီတက္ကသိုလ်ကောင်စီနဲ့ဂျာကာလာစီမံအုပ်ချုပ်ရေးကောင်စီ6ခုကိုလက်တွဲဆောင်ရွက်မဲ့အဖွဲ့အဖြစ်ပညာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကဂျာကာလာယာယီတက္ကသိုလ်ကောင်စီနဲ့ဂျာကာလာစီမံအုပ်ချုပ်ရေးကောင်စီ6ခုကိုသူတို့နဲ့လက်တွဲလှုပ်ဆောင်မဲ့အဖွဲ့တွေဖြစ်တယ်လို့ဖေဖော်ဝါရီလ20ရက်ရက်စွဲနဲ့သတင်းထုတ်ပြန်ကြေညာထားပါတယ်။ထုတ်ပြန်ချက်မှာပညာရေးဝန်ကြီးဌာနတို့ဂျာကာလာယာယီတက္ကသိုလ်ကောင်စီဖွဲ့စည်းပြီးဖြစ်ကြောင်းကိုပြီးခဲ့တဲ့2021ခုနှစ်အောက်တိုဘာလ23ရက်ကနေ2022ခုနှစ်ဖေဖော်ဝါရီလ20ရက်နေ့အထိပေးပို့လာတဲ့အောက်ဖော်ပြပါဂျာကာလာယာယီတက္ကသိုလ်ကောင်စီတွေနဲ့ဂျာကာလာစီမံအုပ်ချုပ်ရေးကောင်စီတွေကိုအတိအမှတ်ပြုတဲ့ဆိုတာကိုဖော်ပြထားပြီးတော့ဝန်ကြီးဌာနရဲ့မျှော်မှန်းချက်ရည်မှန်းချက်နဲ့မဟာဗျူဟာမူဝါဒနဲ့အညီဝန်ကြီးဌာနရဲ့စုပေါင်းအကောင့်ထဲပေါ်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေမှာဂျာကာလာယာယီတက္ကသိုလ်ကောင်စီတွေနဲ့အတူပူးပေါင်းလက်တွဲဆောင်ရွက်သွားမှာဖြစ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ပူပေါင်းလက်တွဲဆောင်ရွက်မဲ့ဂျာကာလာယာယီတက္ကသိုလ်ကောင်စီနဲ့ဂျာကာလာစီမံအုပ်ချုပ်ရေးကောင်စီ6ခုကတော့ဗမော်တက္ကသိုလ်ကောင်စီတောင်ကုတ်တက္ကသိုလ်ဂျာကာလာယာယီတက္ကသိုလ်ကောင်စီဤပညာတက္ကသိုလ်ပခုတ်ကူတက္ကသိုလ်ကောင်စီယာယီမော်လမြိုင်ပညာရေးဒီဂရီကောလိပ်ယာယီအုပ်ချုပ်ရေးကောင်စီအနုပညာအထက်တန်းကျောင်းဂျာကာလာယာယီပညာရေးကောင်စီနဲ့အစိုးရစက်မှုလက်မှုသိပ္ပံခန့်ကောယာယီကျောင်းအုပ်ချုပ်ရေးကောင်စီတို့လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂျာကာလာယာယီတက္ကသိုလ်ကောင်စီဒါမှမဟုတ်ဂျာကာလာယာယီအုပ်ချုပ်ရေးကောင်စီများဖွဲ့စည်းပြီးတော့လဲအီးမေးလ်ပေးဖို့ရန်ကြံရှိတဲ့ကျောင်းတွေနဲ့ဖွဲ့စည်းဖို့ကြံရှိတဲ့တက္ကသိုလ်ကောလိပ်သိပ္ပံကျောင်းတွေကဂျာကာလာယာယီတက္ကသိုလ်ကောင်စီတွေသို့မဟုတ်ဂျာကာလာယာယီစီမံအုပ်ချုပ်ရေးကောင်စီတွေဖွဲ့စည်းပြီးပါကဖွဲ့စည်းပြီးကြောင်းကို moe@nugmyanmar.org ကိုအီးမေးလ်နဲ့ဆက်သွယ်ပေးပို့နိုင်တယ်ဆိုတာနဲ့ဆက်သွယ်ပေးပို့လာမှုတိုင်းကိုအတိအမှတ်ပြုကြောင်းကိုလည်းနောက်ဆက်တွဲသတင်းထုတ်ပြန်မှုတွေလုပ်ပေးမှာဖြစ်တယ်လို့ဖော်ပြထားပါတယ်။အခုတင်ဆက်ပေးမှာကတော့အမေရိကန်မှာပြုလုပ်တဲ့84ကြိမ်မြောက်ချင်းအမျိုးသားနေ့ပွဲကိုအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးတွေမိန့်ခွန်းပြောကြားပေးခဲ့တဲ့ဆိုတဲ့သတင်းမှာအမေရိကန်ပြည်ထောင်စုဝါရှင်တန် DC area မှာ84ကြိမ်မြောက်ချင်းအမျိုးသားနေ့ပွဲတော်ကိုဖေဖော်ဝါရီ19ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီ84ကြိမ်မြောက်ချင်းမျိုးသားနေ့ပွဲတော်ကိုအမျိုးသားညီညွတ်ရေးအစိုးရဆက်သွယ်ရေးတည်င်းချက်လက်နဲ့ဤပညာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးထင်လင်းအောင်နဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆဆာတို့ကမိန့်ခွန်းပြောကြားခဲ့ပါတယ်။အခမ်းအနားအစီအစဉ်ကိုဆုတောင်းမှုနဲ့အစပြုခဲ့ကြပြီးဒေသခံ musician အဖွဲ့တစ်ခုကအမေရိကန်နဲ့မြန်မာပြည်နိုင်ငံတော်သချင်းကိုတီးခတ်တင်ဆက်ပြီးချင်း communities of USA ရဲ့ leader တအူကအဖွင့်အမှာစကားပြောကြားခဲ့ပါတယ်။ချင်းမျိုးသားနေ့ဖြစ်ပေါ်လာပုံအကျဉ်းချုပ်ຫນွေဦးတော်လှန်ရေးနဲ့ချင်းလူမျိုးများအကြောင်းຫນွေဦးတော်လှန်ရေးမှာချင်းပြည်နယ်မှာရက်တီပါဝင်မှုအကြောင်းတွေကိုပြောကြားပြီးတော့ຫນွေဦးတော်လှန်ရေးမှာကြာဆုံးသွားတဲ့သူရဲကောင်းတွေကိုအောက်မေ့တဲ့အနေနဲ့10မိနစ်တိတ်ဆိတ်ခြင်းနဲ့ဂုဏ်ပြုကြပါတယ်။ဆက်လက်ပြီးတော့လဲမြန်မာပြည်အတွက်အထူးဆုတောင်းခြင်းကိုပြုလုပ်ခဲ့ပါသေးတယ်။ဒါအပြင်ဒေသခံအဆိုရှင်ဖြစ်တဲ့ຫນွေမိုးအေးမင်းငယ်နဲ့အတူမြန်မာပြည်ကနေအထူးဖိတ်ကြားထားတဲ့ Guys for Chin ကချင်းပြည်အမတ်တရသချင်းတွေနဲ့တိဆိုပါဝင်ခဲ့ကြပါတယ်။ဒီနေ့ချင်းမျိုးသားနေ့အခမ်းအနားကိုတော့ကိုဗစ်ကြောင့်အကျဉ်းချုံကျင်းပခဲ့ပြီးဖိတ်ကြားထားတဲ့အထူးဧည့်သည်တော်များအပါအဝင်လူပေါင်း90လောက်တက်ရောက်ပါဝင်ခဲ့တယ်လို့သိရပါတယ်။84ကြိမ်မြောက်ချင်းမျိုးသားနေ့အခမ်းအနားကိုဆုတောင်းကောင်းကြီးပေးခြင်းနဲ့အောင်မြင်စွာအဆုံးသတ်ခဲ့ကြတယ်လို့သတင်းထုတ်ပြန်မှုမှာဖော်ပြထားတာကိုလည်းတွေ့ရပါတယ်။
Federal Democracy စနစ်မိတ်ဆက်ပွဲကိုမြန်မာနိုင်ငံလုံးဆိုင်ရာပြည်သူ့တရားရေးဝန်ထမ်းများအဖွဲ့အစည်းက2ရက်ကြာပြုလုပ်မယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ပြည်သူ့ရှင်ဝင်ကိုခိုးလုံပြီးတော့ CDN ပြုလုပ်ထားကြတဲ့တရားရေးဝန်ထမ်းတွေကိုထောက်ပံ့နိုင်ရေးရန်မငွေရှာဖွေနိုင်ဖို့နဲ့ဥပဒေပညာကိုပြည်သူလူထုလေ့လာနိုင်စေရေးအတွက်ရည်ရွယ်ပြီးတော့မြန်မာနိုင်ငံလုံးဆိုင်ရာပြည်သူ့တရားရေးဝန်ထမ်းများအဖွဲ့အစည်း NPGSO Federal Democracy မိတ်ဆက်ပွဲကို2ရက်တာပြုလုပ်မယ်လို့သတင်းထုတ်ပြန်ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာပြည်သူ့တရားရေးဝန်ထမ်းများအဖွဲ့အစည်း NPGSO ကအမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနနဲ့ချိတ်ဆက်လှုပ်ဆောင်နေတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်။ရန်ပုံငွေရှာမျှဝေရလို့အမည်ပေးထားတဲ့ Federal Democracy မိတ်ဆက်ပွဲကို February 26 ရက်နေ့နဲ့29ရက်နေ့မှာပြုလုပ်သွားမှာပါ။ February 26 ရက်နေ့မှာ Federal မိတ်ဆက်နဲ့ American နိုင်ငံရဲ့ Federal တရားရုံးစနစ်အကြောင်းကိုဆွေးနွေးပို့ချမှာဖြစ်ပါတယ်။ NPGS ဆိုရဲ့ဥက္ကဋ္ဌဖြစ်သူဦးကောင်းမြတ်သူကတော်လှန်ရေးတရက်မှာဆိုရင်တွန်းလှန်ကာကွယ်တိုက်ခိုက်ရေးနဲ့နယ်မြေသိမ်းပိုက်စိုးမိုးရေးဟာအဓိကအကြဆုံးနဲ့အလေးအနက်ထားရဆုံးကိစ္စဖြစ်တယ်လို့၎င်းရဲ့ရလဒ်ပေါ်တရားဝင်မှုနဲ့စီးနှောင်မှုအားရှိကြောင်းပြသရန်တရားစီရင်ရေးဆိုင်ရာကိစ္စအဝဝသည့်အဓိကကြသောအခမ်းကဏ္ဍတစ်ရပ်ဖြစ်ပါတယ်။ဒါကြောင့် NPGS ဆိုအဖွဲ့ဟာဆိုရင်အမျိုးသားညီညွတ်ရေးအစိုးရရဲ့တရားစီရင်ရေးဆိုင်ရာကိစ္စရပ်တွေမှာအားစိုက်ကြိုးပမ်းပြီးတော့တော်လှန်ရေးခရီးကိုရှောင်လန်းနေတာဖြစ်တယ်လို့ပြောပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာပြည်သူ့တရားရေးဝန်ထမ်းများအဖွဲ့အစည်း NPGSO က CDN ပြုလုပ်ထားတဲ့တရားရုံးအမှုတန်းတွေတရားရေးအရာရှိတရားသူကြီးတွေနဲ့ဖွဲ့စည်းထားပြီးတော့လွတ်မြောက်နေမည်မှာရုံးခန်းတည်ဆောက်ဖွင့်လှစ်ထားတာပါမြို့သားညီညွတ်ရေးအစိုးရရဲ့တရားစီရင်ဆိုင်ရာအကောင့်ထဲပေါ်မှုလုပ်ငန်းစဉ်တွေမှာအဓိကကူညီလုပ်ကိုင်ပေးနေတဲ့အဖွဲ့အစည်းဖြစ်တယ်လို့လည်း NPGSO ရဲ့ဥက္ကဋ္ဌဖြစ်သူဦးကောက်မြတ်သူကရှင်းပြထားပါတယ်ရန်မုံငွေရှာမျှဝေရာကိုတက်ရောက်လိုသူတွေအနေနဲ့တက်ရောက်နိုင်တဲ့ Telegram link တွေနဲ့ Facebook link တွေကို PVTV Facebook page နဲ့လူထုຫນွေဦး Facebook page တွေအပြင် NPGS ဆိုရဲ့တရားဝင် page တွေမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။တက်ရောက်လိုသူတွေအနေနဲ့ February 25 ရက်ညနေ4 နာရီခွဲကိုနောက်ဆုံးထားပြီးတော့ကြိုတင်စာရင်းပေးသွင်းရမယ်လို့လည်းဆိုထားပါသေးတယ်။ကျွန်တော်တို့အဖွဲ့အစည်းအနေနဲ့ CDN ဝန်ထမ်းတွေနဲ့စုဖွဲ့ထားရတဲ့အတွက်လူမှုဘဝစာဝတ်နေရေးဆိုင်ရာအခြေခံလိုအပ်ချက်အခက်အခဲတွေကိုရင်ဆိုင်ဖြတ်ကျော်နေရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့တင့်လျောက်ပတ်တဲ့အထောက်အပံ့ရရှိပါတော့လဲအခက်အခဲတွေတော့ရှိနေစေဖြစ်ပါတယ်လို့ဦးကောင်းမြတ်သူကပြောထားပါတယ်။ဦးကောင်းမြတ်သူကစကိုင်းတိုင်းဒေသကြီး6ဦးမြို့နယ်တွဲဘက်မြို့နယ်တရားသူကြီးဖြစ်ပြီးတော့စစ်အာဏာရှင်စန့်ကျင်ရေး CDN ပြုလုပ်ပြီးအမျိုးသားညီညွတ်ရေးအစိုးရထံမှတာဝန်ထမ်းဆောင်နေသူတဦးလည်းဖြစ်ပါတယ်။ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြည့်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာပါ။စကိုင်းတိုင်းရင်းမပင်အရှိချမ်းနဲ့ဆလင်းကြီးမြောက်ချမ်းကရွာပေါင်းစုံတပိတ်စစ်ကြောင်းဟာဒီကနေ့မနက်မှာစစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြခဲ့ပါတယ်။ဆန္ဒပြပြည်သူတွေကနိုင်ငံသစ်ကိုရဲရဲတီဆောက်ကြဆိုတဲ့စာသားတွေကိုကင်ဆွဲပြီးဆန္ဒပြတပိတ်မှောက်ချီတက်လှည့်လည်ခဲ့တာပါ။မန္တလေးတပိတ်အင်အားစုတွေကတော့မနက်ဖြန်မှာကြာအောင်မဲ့2-6လုံးနေမှာပြုလုပ်မဲ့စီကားတပိတ်မှာပြည်သူတွေပါဝင်ရေးအတွက်ဒီကနေ့မနက်မှာဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။ဆန္ဒပြတပိတ်အင်အားစုကစစ်အာဏာရှင်စန့်ကျင်ရေးကြွေးကြော်တဲ့နေ့ဟစ်ကြွေးပြီးတော့ဆန္ဒပြခဲ့တာပါ။ငါးမြင်းဆောင်တပိတ်စစ်ကြောင်းကဆန္ဒပြပြည်သူတွေကဒီကနေ့မနက်မှာတော့ငါးမြင်းဆောင်ဖိရင်ကြွမယ်ထိရင်ချမယ်ဆိုတဲ့ကြွေးကြော်တဲ့နေ့နဲ့မုံရမျိုးကအာဇာနည်လမ်းမပေါ်မှာချီတက်ဆန္ဒပြခဲ့ကြပါတယ်။ငါးမြင်းဆောင်တပိတ်စစ်ကြောင်းနဲ့အတူမုံရပင်မတပိတ်စစ်ကြောင်းကလည်းပူပေါင်းပါဝင်ခဲ့ပြီးတော့ပြန်လည်စုယုံ2-6လုံးကျေးလက်ပုံကန်မြို့ပြဖီဆန်းဆိုတဲ့စာသားတွေကင်ဆွဲပြီးဆန္ဒပြချီတက်လှည့်လည်ခဲ့တာပါမန္တလေးမြို့ရဲ့လူစီကားတဲ့နေရာတစ်ခုဖြစ်တဲ့66လမ်းနဲ့41လမ်းနာကရင်တိန်ရုံမှာဆင်အာနာရှင်စန့်ကျင်ရေးစိတ်မှုတ်တပိတ်ကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပြီးဆင်အာနာရှင်စန့်ကျင်ရေးဆန္ဒပြမှုအဖြစ်ပြုလုပ်ခဲ့ပါတယ်။ဒါကတော့ဖေဖော်ဝါရီ21ရက်နေ့ဆင်အာနာရှင်စနစ်အမြင့်ပြည့်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PVTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုရဲ့အရှိန်ဟုန်မြင့်မားလာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလင်းပါပထမဦးစွာစစ်ကောင်စီတပ်ဖွဲ့များ၏မိဘဆွေမျိုးများကိုခုံလုံခွင့်ပေးထား၍ဝမ်ပေါင်ကုမ္ပဏီလုပ်ငန်းခွင်ကိုရှော့တိုက်လက်နက်ဖြင့်ပစ်ခတ်တဲ့သတင်းကိုတင်ဆက်မှာပါ
စကိုင်းတိုင်းစားလင်းကြီးမြို့နယ်တရုတ်ဝန်ပိုင်ကုမ္ပဏီကျင်းနီတူးဖော်လောက်ကွက်တစ်ခုကိုဖေဖော်ဝါရီလ20ရက်နေ့ကရှော့တိုက်လက်နက်ဖြင့်ပစ်ခတ်ခဲ့ကြောင်းမုံရွာခြေဆိုင်မုံရွာ Red Fire PDF ကပြောပါတယ်။ဝန်ပိုင်ကုမ္ပဏီကစစ်ကောင်စီတပ်ဖွဲ့၏ဇနီးဆွေမျိုးများနဲ့တားသမီးများကိုခုံလုံခွင့်ပေးထားသဖြင့်ရင်းတို့သတိပေးပစ်ခတ်တိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းအထိကိရှိမရှိမသိရသေးကြောင်းမုံရွာ Red Fire PDF ကပြောဆိုပါတယ်။ဆလဘီရန်ကုန်သမိုင်းလားဆောင်စီတီမတ်ရှိရင်သိမ်းရဲကင်းတွင်ဘုံပေါက်ပြီးစစ်သား2ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်မှာပါရန်ကုန်သမိုင်းလားဆောင်စီတီမတ်ရှိရင်သိမ်းရဲကင်းတွင်ယနေ့မွန်းလွဲတနာရီမိနစ်30အချိန်တွင်ဘုံပေါက်ကွဲခဲ့ပြီးစစ်သား2ဦးသေဆုံးကြောင်းဒေသခံများကပြောဆိုပါတယ်လက်ရှိတွင်စစ်ကောင်စီတပ်များကရန်ကုန်အင်းစိန်လမ်းရွာမလမ်းကမ်းနားလမ်းများတွင်လုံခြုံရေးအပြည့်ချထားပြီးကားများကိုပိတ်ဆို့စစ်ဆေးလျက်ရှိကြောင်းသိရှိရပါတယ်စစ်ကောင်စီခန့်စကိုင်းတိုင်းဝန်ကြီးချုပ်မြတ်ကျော်ရင်တန်းမိုင်းဆွဲတိုက်ခိုက်ခံရပြီးတချို့ထိခိုက်ဒေဆုံးမှုရှိပြီးဝန်ကြီးချုပ်မြတ်ကျော်ကိုစစ်ရဟတ်ရင်ဖြစ်ခေါ်သွားရဲဆိုတဲ့သတင်းကိုတင်ဆက်မှာပါစကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်နှော်ရိုးရွာအနီးတွင်ဖေဖော်ဝါရီလ21ရက်နေ့နနက်အစောပိုင်းမင်းအောင်လှိုင်ခန့်စကိုင်းတိုင်းဝန်ကြီးချုပ်မြတ်ကျော်ရင်တန်းကိုပြည်သူ့ကာကွယ်တပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ကြပြီးရင်တန်းတွင်ပါလာသူအချို့ထိခိုက်ဒေဆုံးမှုရှိခဲ့ကြောင်းသိရှိရပါတယ်မြတ်ကျော်လိုက်ပါလာသောစစ်ကောင်စီရင်နှန်းသည်ရင်းမာပင်မြို့ပေါ်ရှိဖုန်ကြီးကျောင်းတစ်ကျောင်းတွင်အောက်ဆီဂျင်ဆက်ရုံဖွင့်ပွဲသို့လာရောက်ခဲ့သည့်ရင်နှန်းဖြစ်ကြောင်းမိုင်းခွဲခံရသဖြင့်ဝန်ကြီးချုပ်မြတ်ကျော်ကိုစစ်ရဟတ်ရင်ဖြင့်ခေါ်ဆောင်သွားကြောင်းဆက်လက်သိရှိရပါသည်။ရင်းဖြစ်စဉ်ဖြစ်ပွားပြီးနောက်ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်များကစစ်တပ်မော်တာလက်နက်ကြီးပါဝင်ဒရက်ဆက်ပစ်ခတ်ခဲ့ကြကြောင်းအဆိုပါပစ်ခတ်မှုကြောင့်မြောက်များပြည်သူ့ကာကွယ်တပ်ဖွဲ့ဘက်မှထိခိုက်မှုတစုံတရာမရှိခဲ့ကြောင်းသိရှိရပါသည်။ဖေဖော်ဝါရီလ20ရက်ရမနေ့ကရင်းမာပင်မြို့အရှိတ်ဖိုးဝင်တောင်နီးတွင်ရင်းမာပင်ခရိုင်ပူပေါင်း PDF တပ်ဖွဲ့ဝင်များနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ကြားတညလုံးနီးပါးတိုက်ပွဲဖြစ်ပွားခဲ့သေးကြောင်းသိရှိရပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးဆိုရာပြည်ထရေးနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်ဖေဖော်ဝါရီလ21ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်ရာပြည်သူ့ခုခံစစ် People Defense War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရ20ရက်2လ2022ခုနှစ်နေ့ရက်တွင်စစ်ကောင်စီတပ်ဖွဲ့ဝင်83ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ16ဦးထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်မှာအပိတိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy စနစ်တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့သတင်းချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။ Welcome to PVTV English edition. In this program, the state of play in Myanmar. We are going to deliver current affairs review by PVTV. So that our friends around the world who are craving for democracy and human rights get a better understanding of the actual footage of the situations in Myanmar. So please tune in to our program. Social media သည်ကောင်းကျိုးများရှိခဲ့သူဆိုးကျိုးများလည်းဖြစ်ပေါ်စေပါကြောင်း Internet ကိုမိခို၍ဆောင်ရွက်နေရတဲ့လုပ်ငန်းများရှိတဲ့အတွက်အမြင်ပိတ်ထား၍မရပါကြောင်းဒါကိုမှန်ကန်စွာအသုံးပြုနိုင်ရေးထင်းကြောင်းရဲ့လူအခါဖောက်ဖျက်ပါက
ထိရောက်စွာဟန်တားနိုင်တဲ့ပြည်တယ်များချမှတ်သွားနိုင်ရေးဆောင်ရွက်သွားရန်တို့ကြောင့်မီဒီယာလုပ်ငန်းကိုနိုင်ငံတော်ရဲ့ဒုတိယမှန်တိုင်းလို့အသိဉာဏ်ပြုထားပါတယ် Military regime who is dragging technology to keep it in power. If it is to mention the most developed time for the country of Myanmar, it was after the year of 2015. Up to the attempted coup, it was the period when Myanmar was keeping abreast of the global development, setting a necessary momentum and making required pace toward the globalization due to the efforts made by the members of the Generation Z who are born in the age of technology. People from different walks of life and different strata including government had been using technology in different sectors, and the banks had established online banking system, resulting that its users, people, have different options such as Wave Pay, KBS Pay, True Pay, from which they can rely on when it comes to online banking systems. All these conditions or development came to cease since the 1st February 2021. နိုင်ငံတော်၏ဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအာဏာတို့အားတမတော်ကာကွယ်ရေးဦးစီးချုပ်ထံသို့လွှဲအပ်တာဝန်ပေးလိုက်သည် All the activities based on the internet access were stopped on 1st of February. This was not because of the technology, but caused by the power thirsty of a certain individual. All the mobile signal or connection were cut off early morning on the day when the coup was staged, followed by the cutting off the internet access when news was still accessible to the public through Wi-Fi connection. This can be seen as an initial act of leaving Myanmar behind the process of the globalization or out of the technological age. In other words, it was when the youth started to feel their future was robbed, shattering all the dreams they had. Demonstrations were kicked off on 4th of February. Since then, youngsters made contact via online as necessary for what they needed to be done. All the posts on social media platforms including Facebook and Twitter were something asked to resist against Myanmar Online and its military. Then the terrorized SAC made another step of publishing cybersecurity law draft on 8th of February. Here there are some points worthy to be mentioned. This is SIM card used on Thai signal. Many youths including news agencies relies on that SIM cards for keeping them online as necessary. Moreover, Facebook has been banned on mobile phone and computer in Myanmar. So it can be said that VPN has been popular in the country since then. In April, the SEC made another act of announcing news of those who heavily criticized the SEC on the Facebook being put under the so-called 505A wanted list at 8 p.m. TV news. Those who were put under this list included artists, singers, celebrities, but not limited to them. The list also covered the journalists and civilians as well. Regarding this, rumors had it that the SEC was reportedly making efforts to decode what had been said on the Facebook using the certain technology. The SEC, who was afraid of technology, were making people fear of going to the jail if they criticized the SEC. Also, the SEC, who was particularly afraid of young technology users, were openly violating the citizens' rights by forcing mobile operators to provide it with the user's information. In order to avoid such conditions, the well-known telecommunication company Telenor is attempting to leave the country by selling its assets to other company. However, many individuals and organizations who are working for the digital rights are considerably campaigning against the selling as the buyer is having a link with the SEC.
There was a reported news that the SAC, who is attempting to abduct and torture its descendants, were requiring the mobile operators to use tracking technology to their users. As to those who go against the SAC, have always been ahead of the tight measures by the SAC. The military SAC was making another plan, that's issuing or announcing the fact that using VPN could be sentenced to the imprisonment in the drafted law. The more it attempted to do this way, the more people tried to resist its administration. The recent act by the SAC proved to be the most obvious one in dragging back into the older age. It was none other than keeping price of mobile phone and communication service high, like up to 1 million jets in the market, and then having a situation where only elites or those who are in ties with the junta are able to use them. The SAC raised the cost of SIM card that was easily bought with 1,500 jets before up to the 20,000 jets by collecting its registration fee for one card. Before such act, they double increased the mobile data fees. They seem to have the ideas that they can govern people if people don't have an easy access to the internet and mobile phone. The terrorized SAC wished to govern the country and people by using such freaking and old-school ideas. It is worth to mention many cases of violating citizens' rights by using Telegram channel by the SAC. In accordance with the global standards, Facebook has certain policies such as rejecting violence and disregarding the supporting of the violence. Facebook has removed or banned profiles and pages that were supporting the SAC in accordance with such standards or policies. Then, all followers of the SAC used other social media platforms, namely Telegram, collectively. They just used purposefully to have those who support the National Unity Government arrested or have their house sealed off by the SAC by collecting and publishing required information such as address. The military took necessary action such as sealing off property of the NUG supporters. The SAC lobbyists doing so on the Telegram include Han Ying-wu, Joshua, Sergeant Paul C., SG Banyo, and Justice Seeker Group JSG. According to the commentators, there are some former intelligence officers served under the General Kim get involved and behind some accounts, including Han Ying-wu. This act represents violating citizens and human rights by the SAC and its followers. All in all, youths are making efforts to keep abreast of this technological age, keeping the wave of the globalization. Despite not being nurtured and trained by the state properly, they took victory in some international e-sport, raising Myanmar flag in the competition arena. On the other hand, the coup leaders who are doing in the interests of their families are planning to have public access to the internet and mobile signal cut off, but only with radio signal. The takeover of people power by the military leaders in the interest of keeping their power stops Myanmar people's efforts to strive for the betterment of the country, keeping abreast of the global development, and derailing all the progress and momentum garnered across the years. However, the whole population, including Generation Z members, are now joining this revolution to uproot the dictatorship system in the country. Unlike in 1988, the junta today are facing the defensive war collectively fought by the people across the country. The young people and the people in general are resisting with the help of technology against the regime that is increasingly attempting to block technology. There is no question left over who will win eventually: the military leaders who have many weaknesses in EQ, IQ,
and technology versus the whole population who have strong point in these areas. It's fair to say there remain only a fist required to defeat over the military regime. PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုသိရှိပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ Ana ရှင်စနစ်စန့်ကျင်ရေးပြည်သူအင်အားများချိတ်ဆက်ညီနာရေးကော်မတီမန္တလေးက2022ခုနှစ်ဖေဖော်ဝါရီလ12ရက်နေ့တွင်ကျင်းပသောပင်လုံသဘောတူစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်နေ့သို့တဝန်လွှာပေးပို့ခဲ့ပါသည်။အဆိုပါတဝန်လွှာအပြည့်အစုံမှာအပိုက်1ယနေ့သည်ကျွန်ုပ်တို့နိုင်ငံ၏သမိုင်းဝင်ပင်လုံညီလာခံကြီးနှင့်ပင်လုံသဘောတူစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်နှစ်ပတ်လည်နေ့ဖြစ်ပါသည်။ပင်လုံသဘောတူစာချုပ်ဟူသည်ဗြိတိရှကိုလိုနီအစိုးရထံမှလွတ်လပ်ရေးကိုတောင်တန်းမြေပြန့်အတူတကွရယူကကိုပိုင်ပြထန်းခွင့်လွတ်လပ်ခွင့်များနှင့်ဒန်းတူညီမျှစွာအတူရှင်တွဲနေထိုင်နိုင်မည့် Federal Democracy ပြည်ထောင်စုကိုတည်ဆောက်ရန်ရည်ရွယ်ပြီးကတိကဝတ်ပြုစာချုပ်ချုပ်ဆိုခဲ့ကြခြင်းဖြစ်သည်ဟုကျွန်ုပ်တို့ကခံယူနားလည်ပါသည်အပိုင်းနှစ်သို့သောယခုနှစ်ပေါင်း85နှစ်ပြည့်သည့်တိုင်အောင်ပင်လုံကတိကဝတ်သည်စာရွက်ပေါ်၌သာရှိနေပြီးအာဏာရှင်စနစ်များနှင့်လူမျိုးကြီးဝါဒများအောက်တွင်မေ့ပြောက်ခံခဲ့ရပါသည်ပင်လုံကတိကဝတ်နှင့်အညီနိုင်ငံတော်ကိုစစ်မှန်သောဖက်ဒရယ်ပြည်ထောင်စုစနစ်ဖြင့်တည်ဆောက်ရန်နှစ်ပေါင်းများစွာပြက်ကွက်ခဲ့သည်ကိုတွေ့မြင်နိုင်ပါသည်အပိုင်း3ယခုပြည်သူ့ຫນွေဦးဒေါ်လာရေးကြီးတွင်တောင်တန်းမြေပြန့်ပထဝီဒေသပေါင်းစုံလူထုလူဒန်းစားအလွှာပေါင်းစုံလူမျိုးပေါင်းစုံတို့သည်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးဒို့အရေးဟူသောကြွေးကြော်သံကိုတညီတညွတ်ထဲတောင်းဆိုတိုက်ပွဲဝင်နေကြသည်မှာအထူးအားရကျေနပ်ဖွယ်ပင်ဖြစ်သည်ဖက်ဒရယ်စနစ်ဆိုသည်မှာလူများစုလူနည်းစုဟူသည်နှင့်မသက်ဆိုင်ပဲမိမိတို့နိုင်ငံနှင့်တိုင်းသူပြည်သားအလုံး၏လိုအပ်ချက်လိုလားချက်ဖြစ်ကြောင်းလူထုတရလုံးကလေးလေးနက်နက်လက်ခံသဘောပေါက်ခဲ့ခြင်းမှာຫນွေဦးဒေါ်လန်ရေး၏အကျိုးအမြတ်ကြီးပင်ဖြစ်သည်အပိုင်းလေးဤຫນွေဦးဒေါ်လန်ရေးအောင်ပွဲမှာသည်85နှစ်ကြာသည့်အထိအကောင့်ထဲမဖော်နိုင်ခဲ့မကြေပွန်နိုင်ခဲ့သောပင်လုံဂရိကိုဝတ်ကိုအရင်ဒီကမျိုးသားတန်းတူရေးနှင့်ကိုပိုင်ပြထန်းခွင့်ရှိသည့်ဖက်ဒရယ်ပြည်ထောင်စုသစ်စီသို့ရဲရဲရင့်ရင့်ချီတက်ကြရန်ဖြစ်ပါသည်ထို့အတူမျိုးသားတန်းတူရေး၏အဓိကအန္တရာယ်ဖြစ်သောလူမျိုးကြီးဝါဒမှန်သမျှကိုလည်းခွန်ဝါချတိုက်ဖြတ်ကြရန်အထူးအရေးကြီးလာပါသည်။ပိုင်းငါကျွန်ုပ်တို့အာဏာရှင်စနစ်ဆန့်ကျင်ရေးပြည်သူအင်အားများပေါင်းဆက်ညီနိုင်ရေးကော်မတီမန္တလေး AFCC မန္တလေးသည် Federal Democracy ပြည်ညင်ကိုအခြေပြုဆွဲကင်ကဆီအာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်ဟူသမျှချုပ်ငြိမ်းရေးပြည်လုံးသဘောတူစာချုပ်ပါဂတိကိုအများကိုလက်တွေ့ဖော်ဆောင်ရေးလူမျိုးကြီးဝါဒဟူသမျှတိုက်ဖြတ်ရေးဖက်ဒရယ်ပြည်ထောင်စုသစ်တည်ဆောက်ရေးတို့အတွက်မိဖက်အဖွဲ့အစည်းများအားလုံးနှင့်အတူလက်တွဲ၍ကိုယ်စွမ်းဉာဏ်စွမ်းရှိသည့်ဆက်လက်ကြိုးပမ်းဆောင်ရွက်သွားမည်ဖြစ်ကြောင်းလေးနက်စွာတန်ဋိဌာန်ပြုအပ်ပါသည်ပင်လုံဂရိကိုအရင်တီဖက်ဒရယ်ပြည်ထောင်စုသစ်စီရဲရဲချီအာဏာရှင်စနစ်ဟူသမျှမုတ်ချကြရှုံးရမည်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုမုတ်ချတည်ဆောက်နိုင်ရမည်အရေးတော်ပုံအောင်ရမည်အာဏာရှင်စနစ်ဆန့်ကျင်ရေးပြည်သူအင်အားများချိတ်ဆက်ညီနိုင်ရေးကော်မတီမန္တလေးဟုတဝန်လွှာပေးပို့ခဲ့ပါတယ်ရှင်။
The next is in terms of the insurance arrangements for universal health coverage, the second last row, as well as the central government's rules in limiting the composition of provincial or state health organizations. This is beyond the ministry. And here you can see that, again, Canada either has moderate or high decision-making authority at the subnational level, but even countries like Switzerland and Germany have very low subnational autonomy. The central government plays a pretty major role in setting the terms of universal health coverage. Over. နောက်တစ်ဆုံးနှစ်ကြောင်းဖြစ်တဲ့ indicator နှစ်ခုကိုသတိထားကြည့်စေချင်ပါတယ်အဲ့ဒီအပိုင်းကကြတော့ဒီဝန်ဆောင်မှုအသုံးပြုခြင်းစီမင်းစည်းကမ်းချမှတ်တဲ့အထက်ကအာမခံကြီးဆိုင်ရာအာမခံဝန်ဆောင်မှုဆိုင်ရာဒီဖွဲ့စည်းတည်ဆောက်ပုံနဲ့အာမခံဆိုင်ရာစီမင်းစည်းကမ်းတွေရယ်ပြီးတော့ဒီဗဟိုအဆင့်မဟုတ်ပဲပြည်နယ်အဆင့်မှာကျန်းမာရေးဝန်ဆောင်မှုဆိုင်ရာအဖွဲ့အစည်းတွေရဲ့ဖွဲ့စည်းပုံတည်ဆောက်ပုံနဲ့ဖွဲ့စည်းပုံထားရှိမှုတွေအဲ့ဒီအပိုင်းတွေကကြတော့ပြည်နယ်အဆင့်ဝန်ကြီးဌာနတွေရဲ့ဆုံးဖြတ်ချက်ပိုင်ခွင့်ရနေပြီးတော့ဆုံးဖြတ်ချက်ချပိုင်ခွင့်ရနေကျော်လွန်နေတာကိုတွေ့ရပါလိမ့်မယ်ဆိုတော့ဒီအာမခံပိုင်း insurance structure ပိုင်းရယ်ပြီးတော့ဒီဗဟိုပြည်နယ်အဆင့်မှာရှိနေတဲ့ဖွဲ့စည်းတည်ဆောက်ပုံတွေအပိုင်းရယ်မှာကနေဒါတို့ဆွစ်ဇာလန်တို့အတောင်မှပဲပြည်နယ်အစိုးရရဲ့ဆုံးဖြတ်ချက်ချပိုင်ခွင့်သိမရှိတာကိုတွေ့ရပါလိမ့်မယ် Over. Next slide, please. So now I will move into discussion of a few countries that were not included in our analysis. I cannot go into depth in these countries because of the fact that we've never been able to do a comparative study in the same way. But I'm going to start with Malaysia. Over. အခုတခြားအချို့နိုင်ငံတွေနဲ့ပတ်သက်ပြီးတော့မှတ်ချက်တွေတင်ပြပေးပါမယ်ဒီနိုင်ငံတွေကကြတော့ခုနကFederal နိုင်ငံရှစ်နိုင်ငံလိုမျိုးနှိုင်းရှင်ပြီးတော့လေ့လာလို့ရတဲ့ပုံစံမဟုတ်နေပါဘူးဒါကြောင့်မလို့သူတို့ဒီနှိုင်းရှင်လေ့လာမှုတွေမှာထည့်ပြီးတော့သူဒေသနာပြုခဲ့လို့မရဘူးဒါကြောင့်မလို့တီးသန့်အခုလိုမှတ်ချက်ပေးတာဖြစ်ပါတယ်အရင်ဆုံးမလေးရှားနဲ့စပါမယ် This is a federation of 13 states and 2 territories. It is a parliamentary and multicultural democracies. And of course, the powers of the state governments in Malaysia is limited by the constitution. Over. So Malaysia Federal နိုင်ငံတစ်ခုဖြစ်ပါတယ်ပြည်နယ်73ခုနဲ့နယ်မြေကြီး2ခုပါဝင်ပါတယ်သူကလည်းလွှတ်တော်စနစ်ပါလီမန်စနစ်ကိုသုံးတဲ့ယဉ်ကျေးမှုအစုံလင်ပါဝင်တဲ့ဒီမိုကရေစီစနစ်တရားဖြစ်တယ်ပြည်နယ်အဆင့်အစိုးရတွေရဲ့လုပ်ပိုင်ခွင့်အာဏာတွေကိုအခြေခံဖွဲ့စည်းပုံဥပဒေကနေပြီးတော့အကန့်အသတ်ပေးရပါတယ် Over. By the standards of most federations in the world, Malaysia has one of the more centralized federations. Even the local governments are not elected, they're appointed by the state governments. တကဘာလုံးရဲ့ Federal နှုံးစံတွေအရာကြည့်မယ်ဆိုရင်မလေးရှားဟာဗဟိုချုပ်ကိုင်မှုများတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့ဆိုရင်ဗဟိုချုပ်ကိုင်မှုများတဲ့အပိုင်းဖြစ်တယ်သူတို့ရဲ့ဒီပြည်နယ်အဆင့်အစိုးရယာထူးတွေကိုရွေးကောက်တာမဟုတ်ပဲဗဟိုအစိုးရကနေပြီးတော့ရွေးချယ်ခန့်အပ်ခြင်းလည်းဖြစ်ပါတယ် This is not at all the type of approach in most other federations. This kind of centralized approach in healthcare governance and financing is very extreme in Malaysia. And the way in which the Ministry of Health works is that it's run by the central government, but it has state and district or local offices. But I want to emphasize that this is a very extreme example and not the usual case in federations. Over. Malaysia ရဲ့ကျန်းမာရေးစနစ်တည်ဆောက်ပုံကတ
တခြားကမ္ဘာဖက်ဒရယ်ပြည်နိုင်ငံမှာမဆိုတွေ့ရတဲ့ပုံစံမျိုးမဟုတ်ပါဘူးသူတို့ရဲ့ဗဟိုချုပ်ကိုင်မှုကတစ်ဖက်ဆုံးကိုပို့ပြီးတော့ရောက်ပါတယ်ဗဟိုချုပ်ကိုင်မှုအင်မတန်များပြားတယ်လို့ပြောလို့ရတယ်တခြားပြည်နိုင်ငံမှာသူတို့လိုပုံစံမျိုးကိုမသုံးဘူးသူတို့ရဲ့ကျန်းမာရေးဝန်ကြီးဌာနတိစောက်ပုံကဗဟိုအဆင့်မှာပဲတိစောက်ထားတယ်ဒါပေမဲ့သူတို့ကပြည်နယ်အဆင့်ခရိုင်အဆင့်ဒေသနာအဆင့်ရုံးခွဲတွေတော့ရှိကြပါတယ် over Next slide, please. A much more representative case of a federation would be India, which has a huge population, second largest in the world, and it covers the 7th largest land area in the world. Over. Not a federal person နဲ့နိုင်ငံတစ်ခုကိုပြပါဆိုရင်တော့အိန္ဒိယဖြစ်ပါလိမ့်မယ်အိန္ဒိယကတော့အများကြီး federal person နဲ့သူတို့ကအိန္ဒိယကကမ္ဘာမှာလူဦးရေဒုတိယအများဆုံးနိုင်ငံဖြစ်တယ်မြေ area အကျယ်အဝန်းရဆိုလို့ရှိရင်လည်းကမ္ဘာမှာ9နိုင်ငံမြောက်အကြီးဆုံးနိုင်ငံဖြစ်ပါတယ် over It's a federation in the Westminster parliamentary democracy tradition due to the many years of British rule. It has many languages and ethnicities. And as you can see here, there are 28 states and 8 union territories. Over. India ဆိုလို့ရှိရင်ဒီနှစ်ပေါင်းများစွာဗြိတိရှလက်အောက်နေကြရတဲ့ရလက်တစ်ခုအရာအိန္ဒိယအခုအချိန်မှာ Westminster Parliament Democracy စနစ်ကိုကျင့်သုံးတဲ့ Federal နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ဘာသာစကားပေါင်းမြောက်များစွာရှိတယ်။တိုင်းရင်းသားလူမျိုးကွဲမြောက်များစွာရှိတယ်။ပြည်နယ်28ခုနဲ့ပြည်ထောင်စုနယ်မြေ10ခုနဲ့ဖွဲ့စည်းထားပါတယ်။ Over. It takes a highly decentralized approach in some areas, and the states are primarily responsible for organizing all public healthcare services. Over. အိန္ဒိယကတော့ဗဟိုချုပ်ကိုင်မှုအင်မတန်ရှော့ချတဲ့နီလန်ကိုသုံးပါတယ်ပြည်သူကျန်းမာရေးဝန်ဆောင်မှုကိုပေးဖို့အတွက်အဓိကတာဝန်ရှိသူတွေကပြည်내အစိုးရအသီးသီးဖြစ်ကြပါတယ် over This means that the central government must accept and tolerate, in fact, differences in healthcare coverage and quality across states. But this affords the opportunity to learn from the better experiences and experiments in some states. So there's a great deal of learning which occurs across this federation. So ဒီလိုမျိုးကွဲပြားမှုအင်မတန်ကြီးမားတဲ့အတွက်ပြည်နယ်တစ်ပြည်နယ်နဲ့တစ်ပြည်နယ်ပေးအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုဝန်ဆောင်မှုတွေကတစ်ပြည်နယ်နဲ့တစ်ပြည်နယ်မှာအည်အသွေးမတူတာကိုတော့သိခံရပါတယ်။ဒါပေမဲ့လည်းဒီလိုမျိုးမတူတဲ့အတွက်တစ်ပြည်နယ်နဲ့တစ်ပြည်နယ်မတူတဲ့အတွက်စမ်းသပ်လှုပ်ဆောင်မှုတွေပုံစံအမျိုးမျိုးကွဲပြားစွာဖန်တီးစမ်းသပ်ပြီးတော့လှုပ်ဆောင်မှုလုပ်ဖို့အတွက်အခွင့်အလမ်းလည်းအများကြီးပိုရလာပါတယ်။ Over. Next slide, please. The third and final example beyond the 8 federations that Tom Bossert and I covered in our book is a new emerging federation in Nepal. Over. So Tom Bossert နဲ့ကျွန်တော်တို့ရေးထားတဲ့စာအုပ်ထဲမှာနိုင်ရှင်သူဒေသနာပြုထားတဲ့ Federal နိုင်ငံ8နိုင်ငံပြီးရင်ထပ်ပြီးတော့လေ့လာတဲ့နိုင်ငံတစ်ခုကတော့အခုမှ Federal နိုင်ငံအဖြစ်တည်တံ့အသစ်ပေါ်ထွန်းလာနေတဲ့နိုင်ငံတစ်ခုဖြစ်ပါတယ်နီပေါနိုင်ငံဖြစ်ပါတယ် Over. There are 3 orders of government that are recognized in the Constitution. There is the central government or federal government. There are the provincial or what you might call state governments. And then there are local governments. Over. ဒီပေါ်မှာကြတော့ဒီအစိုးရအလွှာ3လွှာရှိပါတယ်ဗဟိုအစိုးရ Central အစိုးရ Federal အစိုးရလို့ခေါ်ကြတယ်ဗဟိုအစိုးရအလွှာတစ်လွှာရယ်ပြီးတော့ကျွန်တော်တို့ကပြည်နယ်အစိုးရလို့ခေါ်မယ် Provincial အစိုးရဆိုတဲ့အလွှာတစ်လွှာရယ်ပြီးတော့ဒေသန္တရအစိုးရအလွှာတစ်လွှာရယ်ပါပါတယ် Over. In the Constitution, powers are divided for health and healthcare, but they're mainly shared among the 3 orders of government with similar language. And this produces, from my perspective, a great deal of confusion. And to address this confusion over time will be very difficult for this new federation,
but it can be fixed to some degree by having more precise agreements between the governments, in particular between the federal and state governments, and in some cases, tripartite agreements between federal, state, and local governments. Over. နေပေါနိုင်ငံရဲ့အခြေခံဖွဲ့စည်းပုံအခြေခံဥပဒေထဲမှာတာဝန်တွေကိုဝတ္တရားတွေလုပ်ပိုင်ခွင့်တွေကိုအစိုးရအလွှာသုံးလွှာကြားထဲမှာခွဲခြားပေးအပ်ထားပါတယ်။သို့ပေမဲ့လည်းကျန်းမာရေးကဏ္ဍကိုကြည့်မယ်ဆိုလို့ရှိရင်ကျန်းမာရေးဆောင်ရှောက်မှုရဲ့တာဝန်ကိုအစိုးရအလွှာသုံးလွှာစလုံးကခွဲခြားယူရမယ်ဆိုပြီးတော့အခြေခံဥပဒေထဲမှာသတ်မှတ်ပေးထားတယ်။သို့ပေမဲ့သုံးထားတဲ့စကားလုံးအသုံးအနှုန်းတွေကစင်တူနေတဲ့အတွက်ကြောင့်မို့လို့အချိန်ကြာလာတာနဲ့အမျှဒီအစိုးရအလွှာသုံးလွှာထဲမှာဘယ်တာဝန်ကိုဘယ်သူယူရမယ်ဆိုတဲ့မရေရာမှုတွေအများကြီးပေါ်ထွက်လာနိုင်ပါတယ်။ဒီလိုရှုပ်ထွေးမှုတွေကိုကြိုတင်ကာကွယ်ဖို့ဆိုလို့ရှိရင်သဘောတူညီချက်တွေယူထားဖို့လိုပါတယ်။အထူးသဖြင့်တော့ဗဟိုအစိုးရနဲ့ပြည်နယ်အစိုးရကြားထဲမှာသဘောတူညီချက်တွေများများလှုပ်ထားနိုင်လေဒီရှုပ်ထွေးမှုတွေကိုရှင်းလင်းနိုင်လေဖြစ်လိမ့်မယ်။တချို့သောအခြေအနေမှာတော့အစိုးရအလွှာသုံးခုစလုံးပါတဲ့သဘောတူညီချက်တွေချမှာပဲအဆင်ပြေနိုင်ပါမယ် over မင်္ဂလာပါညီမတို့မျက်နှာရေးပဲဖြစ်ပါတယ်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းနာချင်းလားအစီအစဉ်နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းအင်တာနက်ပေါ်ကပြန့်နှံ့နေတဲ့သတင်းအမှားတွေကို PVTV အဖွဲ့သားတွေကအချက်လက်စီစစ်ပြီးတော့သတင်းမှားဖြစ်ကြောင်းအားလုံးကိုအသိပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်ပြပြပေးမယ်သတင်းမှားအကြောင်းအရာတွေကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီး OIC ကငွေယူမှုရွှေတကုံဖျားရွှေပြားတန်40ခိုးယူထားမှုစတဲ့အကြောင်းအရာတွေနဲ့အကြမ်းဖက်စစ်ကောင်စီ lobby တွေကဖြန့်နေတဲ့သတင်းအတုသတင်းအမှားအကြောင်းနဲ့ຫນွေဦးဒေါ်လာရေးကာလမှာတဲခိုခန်းဟိုတယ်ကစားကွင်းနဲ့ပန်းချံတွေကိုတွားရောက်လည်ပတ်နေကြတဲ့ချစ်သူဆောင်တွဲတွေကို NLD ဘိုဟိုကပြစ်တင်ရှုံချရဲဆိုတဲ့ပုံစံနဲ့အကြမ်းဖက်စစ်ကောင်စီ lobby တွေကဖြန့်နေတဲ့ထုတ်ပြန်ချက်အတုအကြောင်းမှာဖြစ်ပါတယ်အရင်ဆုံးအသိပေးခြင်းတဲ့သတင်းအမှားအကြောင်းကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ OIC ကငွေယူမှုရွှေတကုံဖျားရွှေပြားတန်40ခိုးယူထားမှုစတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျန်းဖတ်စစ်ကောင်စီကိုအားပေးထောက်ခံနေတဲ့ lobby တွေကလှုပ်ကြံရေးသားဖြန့်ဖြူးနေတဲ့သတင်းအမှားအကြောင်းပဲဖြစ်ပါတယ်။အဲ့ဒီသတင်းအမှားထဲမှာဆိုရင် OIC ကငွေလက်ခံထားပြီးဦးစောစောပိုင်တဲ့အေယာဝတီဘဏ်ကိုဘီလီယံ20ပေးပို့ထားတာကိုဦးဖြိုးမင်းသိန်းနဲ့ဦးရဲမင်းဦးတို့ကဖွင့်ဟဝန်ခံထားတယ်ဆိုတဲ့သတင်းအမှားရွှေတကုံဖျားဖူးခွင့်ပိတ်ပြီးတော့ရွှေပြားတန်40ခိုးပြီးတန်20သာပြန်ကတ်ထားမှုကိုသာသနာရေးဝန်ကြီးသူရဦးအောင်ကိုထုတ်ဖော်ဝန်ခံတယ်ဆိုတာမျိုးနဲ့ပတ်သက်ပြီးတော့အခြေအမြင့်မရှိသတင်းအတုသတင်းမှားတွေကိုလှုပ်ကြံရေးသားဖြန့်ဖြူးထားတာပဲဖြစ်ပါတယ်ရှင်။အကြမ်းဖက်စစ်ကောင်စီကနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အပါအဝင် NLD ရဲ့ထိပ်ပိုင်းခေါင်းဆောင်တွေအကုန်လုံးနှိပါကိုမတရားတဲ့ဥပဒေတွေလှုပ်ကြံဖန်တီးထားတဲ့အာဂတိလိုက်စားတဲ့ဆိုတဲ့ဆွဆွဲချက်တွေမျိုးစုံနဲ့အမှုတွေကိုမတရားချမှတ်ပြီးတော့ဖမ်းဆီးထားတာပါအချက်လက်စစ်ဆေးချက်တွေအရ OIC ကငွေယူတာတွေရွှေတကုံဖျားကရွှေပြားတန်40ခိုးယူထားတယ်ဆိုတာတွေကအခြေမြင့်မရှိတဲ့သတင်းတွေသာဖြစ်ပြီးတော့သတင်းမီဒီယာကျင့်ဝတ်နဲ့အညီရေးသားဖော်ပြနေကြတဲ့သတင်းမီဒီယာဌာနတွေမှာလုံးဝဖော်ပြထားခြင်းမျိုးမရှိပါဘူးရှင်။ဒါကြောင့်အကြမ်းဖက်စစ်အုပ်စု lobby တွေကဖြန့်နေကြတဲ့ OIC ကငွေယူမှုရွှေတကုံဖျားကရွှေပြားတန်40ခိုးယူထားမှုစတဲ့သတင်းတွေကအကြမ်းဖက်စစ်အုပ်စု lobby တွေကဖြန့်နေကြတဲ့အခြေမြင့်မရှိတဲ့သတင်းအတုသတင်းမှတစ်ခုပဲဖြစ်ကြောင်းအားလုံးကိုအသိပေးချင်ပါတယ်ဒီလိုမျိုးငပြူးကပြဲတခိုးကလူပြန်ဟစ်တဲ့သတင်းအတုသတင်းမှတွေကိုတွေ့တော့ကာတွန်းဆရာ KSD ရဲ့ကာတွန်းတစ်ခုတော့သွားပြီးတော့သတိရမိပါသေးတယ်ရှင်အဲ့ဒီထဲမှာဘောင်းဘီတိုနဲ့မအလာဒီဒေးစပြီဆိုတော့အန်ဒီကင်းအောင်ပထမ်းရွတ်ချိန်တွေတိုးကြကွာလို့ပြောတော့မဲလုံးကနေပြီးတော့ဖျားငွေတွေခိုးပြီးတော့လာစားပေးနေရတော့စွမ်းပါမလားအဘလို့ပြန်ပြောထားတဲ့ကာတွန်းလေးပါကဲနောက်တဲ့အသိပေးခြင်းနဲ့သတင်းမှတစ်ခုကတော့ຫນွေဦးတော်လိုင်းရေးကာလမှာဟိုတယ်တဲခုကန်ကစားကွင်းနဲ့ပန်းချံတွေကိုတွားရောက်လည်ပတ်ကြတဲ့ချစ်သူဆောင်တွဲတွေကို NLD ဘဟုကပြစ်တင်ရှုံချရဲဆိုတဲ့ပုံစံနဲ့ရေးသားဖြန့်ဖြူးနေတဲ့ထုတ်ပြန်ချက်အတူအကြောင်းပဲဖြစ်ပါတယ်။
အဲ့ဒီသတင်းမှာတော့အကြံဖက်စစ်အုပ်စု lobby တွေကနေပြီးတော့ February 14မှာသူတို့ရဲ့ account တွေကနေဖြန့်ချိခဲ့တာပဲဖြစ်ပါတယ်အချက်လက်စစ်ဆေးချက်အရဒီလိုမျိုးထုတ်ပြန်ချက်မျိုးကို NLD ပါတီရဲ့တရားဝင် Facebook စာမျက်နှာဖြစ်တဲ့ National League for Democracy Facebook စာမျက်နှာမှာဖော်ပြထားခြင်းမျိုးလုံးဝမရှိတယ်လို့မျိုးအထဲမှာပါဝင်တဲ့အကြောင်းအရာတွေကလည်းနိုင်ငံရေးပါတီကြီးတစ်ခုအနေနဲ့ထုတ်ပြန်စရာမလိုတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ဒါကိုပဲညံပုပုလေးနဲ့အကြမ်းဖက်စစ်အုပ်စုကိုအားပေးထောက်ခံနေတဲ့ခေါင်းကြီးတို့ကအကောင့်တူတွေပြုတ်လုပ်ပြီးတော့ NLD ပါတီရဲ့ထုတ်ပြန်ချက်ပုံစံလိုမျိုးအတူတွေပြုတ်လုပ်ပြီးတော့ပကြာခဏဆိုသူတို့ဖြန့်ဝေခဲ့ကြတာပါ။အနည်းဆက်ဆုံးဖြန့်ဝေခဲ့တဲ့သတင်းအတုဆိုလို့ရှိရင်အတန်လေးတပိတ်ဆင်နွှဲမှုကိုရက်ရွှေ့ဆိုင်နေဆိုတဲ့သတင်းမျိုးပဲဖြစ်ပါတယ်။ဒါကြောင့်ຫນွေဥတော်လန်အေးကာလဟိုတယ်တဲခုခံကစားကွင်းနဲ့ပန်းချန်တွေမှာတွားရောက်ပျော်ပါကြတဲ့ချစ်သူဆောင်တွေကို NLD ဘိုဟိုကပစ်တင်ရှုတ်ချရဲဆိုတဲ့အကြမ်းဖက်စစ်ကောင်စီအားပေးထောက်ခံတဲ့သူတွေဖြန့်နေကြတဲ့ထုတ်ပြန်ချက်ကြီးကအတုဖြစ်ကြောင်းအားလုံးကိုအသိပေးချင်ပါတယ်မိဘပြည်သူတွေအနေနဲ့ဒီလိုမျိုးတန်တရားဖြစ်စရာကောင်းတဲ့ထုတ်ပြန်ချက်မျိုးတွေကိုအင်တာနက်ပေါ်မှာတွေ့ရှိခဲ့မယ်ဆိုရင်အပြာရောင်အမှတ်သားပါတဲ့ NLD ပါတီရဲ့တရားဝင် Facebook စာမျက်နှာမှာတင်ထားခြင်းရှိမရှိဆိုတာကိုအရင်ဆုံးတွားရောက်စစ်ဆေးပြီးမှယုံကြည်ကြဖို့ကိုလည်းထပ်မံတိုက်တွန်းချင်ပါတယ်ရှင်။ကဲဒီတစ်ပတ်တော့သတင်းလားချင်းလားအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာခွင့်ပြုပါကြည့်ရှုပေးနေကြတဲ့မိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးတော့ချင်းသတင်းအမအန်ဒီရတွေကလည်းကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။